ဖန်တဘာခဖြင့်ဝဲသူအစ်စ်များကိုရယူပါကျွန်ုပ်တို့အပ်ထဲမှနာဖော့ပတ်တွင်တင်စားတောက်ဆိုင်ကိုဖော်ပြထားပါဖန်တဘာခမှဝဲသူအစ်စ်များကိုရှော့ဈေး3ခုဖြင့်ပြတ်မှတ်ထားပါသည်လေးငင်းရှော့ဈေးများကို15မိနစ်တာရရှိနိုင်မှာဖြစ်ပြီးရှော့ဈေးမကုန်ဆုံးမီဝဲသူများအော်ဒါတင်စေရန်လှုံ့ဆော်ပေးမှာဖြစ်ပါသည်တဲ့နေဖြင့်လွန်ကျွန်သုံးဆွဲမိမဟုတ်ပါဝဲသူအစ်စ်မှအော်ရာတင်မှသာပေးဆောင်ရမည်ဖြစ်ပါသည်ဟန်တဘာကတွင်ဘလို့စတင်ရမလဲဆိုတာကိုအီနီယာတွင်ကြည့်ရှုပါစားတောက်ဆိုင်ပေါ်ရဲ့ရှိဈေးကွက်ချက်တွင်ရေကရိယာကိုဖွင့်ပြီးဆိုင်ကွဲရွေးချယ်ပါဝဲသူအစ်စ်များရယူပါကိုနှိပ်ပါကြိုတင်စရင်ပေးသွင်းရန်ဆက်လက်လှုပ်ဆောင်ပါ။ဟန်တဘာခါကိုနေ့စဉ်အရေအတွက်တစ်ခုထားပါ။လေးရင်းကနေ့စဉ်တင်ရရှိလိုသောဝဲသူအစ်စ်အရေအတွက်ကိုရည်ညွှန်းသည်။တင်အတွက်အကြံပြုချက်ကနေ့စဉ်ရည်အတွက်ချက်တင်သည်ကိုအကြံပြုပါသည်။လေးရင်းသည်အော်ရာရည်အတွက်နှင့်ပြန်အမ်းသည့်အရေအတွက်အပေါ်အခြေခံပြီးတင်ပြန်လေရရှိသည့်အတူနှုံးကိုအများဆုံးရရှိစေသည်။နေ့စဉ်ရည်တွက်မှုကိုတတ်မှတ်ပြီးပါကစီကံတတ်မှတ်ချက်များကိုဖတ်ပါပြီးနောက်လက်ခံရန်အတွက်အကွက်လေးကိုအမှန်ချစ်ပါချက်လက်များကိုအတည်ပြုပြီးပါကဝဲသူအစ်စ်များကိုအခုပဲရယူပါကိုနှိပ်ပါတင်ကံပင်းကိုစတင်ပါလိမ့်မည်တင်ဖန်တဲ့ပါကလုပ်ငန်းစွမ်းဆောင်ရည်ကိုကြည့်ရှုပါတင့်ကံပိန်းလုပ်ငန်းစွမ်းဆောင်ရည်ကိုကြည့်ရှုရန်အစီရင်ခံစာတို့သွားပါ။ဖန်တဘတ်ပြသမှုခလုတ်သည်ဖန်တဘတ်အမတဆင့်တင်စားတောက်ဆိုင်ကိုမြင်သောဝဲသူအစ်စ်အရေအတွက်ကိုရည်ညွှန်းသည်။ရရှိထားသောဝဲသူအစ်စ်များခလုတ်သည်တင်းစီမှမာယူသောဝဲသူအစ်စ်များအရေအတွက်ကိုရည်ညွှန်းပါသည်။ဖန်တဘတ်ကစွမ်းဆောင်ရည်ကိုထဲထဲဝင်ဝင်စစ်ဆေးကြည့်ရှုရန်အတွက်ကြိုင်နှစ်သက်သောအချိန်ကိုစစ်ထုတ်ပါဖန်တဘာကကမ်ပိန်းကိုခိတရက်တန့်သို့မဟုတ်ရက်တန့်နည်းကိုဤတွင်ကြည့်ရှုပါနေ့စဉ်ဖန်တဘာကရေတွက်မှုအတွက်သူ့မြောက်ကိုရွေးချယ်ခြင်းဖြင့်တင့်ဖန်တဘာကစည်ရင်းပေးသွင်းမှုကိုပယ်ဖျက်နိုင်ပါသည်